ကောင်းဝင်လာတော့မနဲ့ဒီပါကြီးကြည့်ကြတယ်ဆိုလည်းဒီတိုင်းပဲနော်ငါပြောစင်တော့ဥဒုကိုပြောတော့ဒီစိတ်ချမ်းတဲ့ဒီကြောက်ထဲတာလို့ဆိုပြုစုကြောက်တယ်ဘူးဟောဆိုတယ်ဒါအဲ့လိုတော့ဒါအဲ့ဒါလည်းပြောစင်တော့ဘောကြီးရဲ့ဥဒုရုပ်ပဲပေါ့လားအဲ့ဒါလိုဥဒုရုပ်ဥဒုရုပ်ဆိုရုပ်တယ်လားလို့ဆိုရင်တော့စိတ်လည်းဖြစ်တာပဲမဟုတ်လားသူရသူရတွေကနာတာတွေပါတယ်လည်းဖြစ်တာပဲမဟုတ်လားအဲ့လိုအေးလည်းအေးတာတွေကလူတို့ခါလေးယောဂဗျာတွေဖြစ်တာပဲပူလည်းပူတာတွေကကျွတ်တို့ယောဂဗျာတွေဖြစ်တာပဲပူလို့ရင်ပူတာကိုကာကွယ်ရမယ်အေးလို့ရင်အေးတာကိုကာကွယ်ရမယ်ဟုတ်တယ်မလားနော်အဲ့ဒီလိုကာကွယ်ဖို့အတွက်ကျွတ်တို့ကောင်းပါခင်ဗျားတို့ကောင်းပါစပင်ထားတာလို့ဟုတ်တယ်မလားနော်အဝတ်တွေဝတ်တာလို့အဲခါလေးဖက်နဲ့တွေစီးတာလို့ပေါ့နော်အဲ့ဒီအရောင်းစတော့ဥဒုကဖြစ်စီမဲ့လူကအကြောင်းနေပေါ့နော်ကာကွယ်နေမဲ့ကြောင့်ကာကွယ်အဲ့ဒါကိုယူတော့နေပြီးတော့ဒါတွေဟာလည်းဒါဥဒုကိုကာကွယ်နေတဲ့အယုတ်တွေပဲဗျာနော်အဲ့လိုပဲဒါအာရယုတ်ဥဒုယုတ်ဟုတ်တော့လားနော်စိတ်ယုတ်ဆိုလည်းရှိုံးမှာပေါ့နော်စိတ်ယုတ်ဆိုတာစိတ်ထဲရှိတာတိုင်းကိုကိုလို့ရှောက်ပြီးတော့ယူတော့ဒါစိတ်ထဲရစိတ်ညစ်စရာကြီးရှိတယ်ဆိုစိတ်ညစ်နေတယ်စိတ်ပျော်စရာရှိလို့ရှင်တိတ်ပျော်နေတယ်စိတ်တကယ်ကိုကျုပ်တို့ရဲ့စိတ်ရောကျုပ်တို့ရဲ့ကိုယ်ရောဖြစ်နေတော့နောက်တစ်ခုအနေနဲ့ဆိုတော့ကံယုတ်ပေါ့နော်အဲကံယုတ်ကံစိတ်ပေါ့နော်အဲအဲ့ဒါကြတော့ကံဆိုတာဘာလို့ဆိုကျုပ်တို့လှုပ်တဲ့လှုပ်ရကိုကျုပ်တို့ဒီစွဲပြီးကြလားအဲ့ဒီလှုပ်ရမျိုးကိုလှုပ်ခြင်းများဟုတ်လားလေအဲ့ဒါဆိုတော့ကမ္မစာယုတ်ကမ္မစာနံလို့သူပြောကြတယ်နော်ဒီအကြောင်းလေးခုရှိတယ်လို့အများသူငါတွေသိနေကြပါတယ်ဥဒုရဲ့အာဟာရရဲ့စိတ်ရဲ့ကာယရဲ့ပေါ့နော်ဟောအဲ့ဒါတွေဆိုလို့ရှိရင်ဥဒုရဲ့အာဟာရရဲ့စိတ်ရဲ့ကာယရာဥဒုယုတ်တို့အာဟာရယုတ်တို့ကိုဘယ်သူကုတယ်လဲလို့ဆိုရင်ဈေးစရာတွေကုနေကြတယ်ဟုတ်တယ်လားနော်အဲ့တော့နောက်ကျတော့စေတစာယုတ်ဆိုရင်တော့လေစေတစာချင်းဆရာလေးဖြစ်တဲ့ဘယောဂဆရာလေးကုတည်ကြတယ်ဟုတ်ရောနော်ဘယောဂဆရာလေးကုတာပဲအဲ့ဒါလေနော်ဟုတ်တယ်ကဲကမ္မစာယုတ်လို့ဆိုလို့ရှင်တော့ဘူဝမကုတာတော့ဖြစ်နေတာနော်ကံကြောင့်ဖြစ်တာကြတော့တိကိုမတိတော့တာဆိုတဲ့အခါကြတော့နော်အဲအဲ့တော့ဒါဘုရားတပါးတည်းပဲတိတာဆိုတော့ဘုရားကတော့ကမ္မစာယုတ်ဟောကံနေဝတ္ထာရတာတဲ့ကြောင့်ဖြစ်တဲ့ဒုက္ခတွေပေါ့နော်အမှန်တော့ယုတ်တယ်မဟုတ်ဘူးနာလဲဖြစ်တာလို့ဆိုတဲ့အခါကြကိုယ်ဒီမှာဖြစ်တာကအာရချို့တဲ့နေလို့ရှိရင်လည်းဒါကိုမဆင်းရတာပဲမဟုတ်လားအဲအာရလွန်သွားလို့ရှိရင်လည်းဆင်းရတာပဲအာရလွန်သွားလို့ဘိုက်တရားတစ်ခါလည်းကိုအာတိတ်ကိုနားနေတယ်လို့ဝါနေပဲဒါသွားနေတယ်လို့ဆိုရင်တော့အာရလွန်ဒီဖြစ်စီယော့ဒီဖြစ်စီဟုတ်လားသူအတိုင်းထွာလောက်ပဲသူကစားတော့ပါလေသုံးဆွဲမှာပေါ့အတိုင်းထွားတဲ့ပို့လို့ရှိရအာဟာရတွေရပဲလူဖြစ်သွားမယ်အာဟာရတွေကလူပြည့်စုရမှာကိုပြည့်စုရုံနဲ့မကပဲနဲ့အာဟာရတွေကလူနှိမ့်ဆက်သွားမယ်ဒါမို့အာဟာရရှိတဲ့လောက်မှမရှိဘူးဆိုရင်လည်းပဲအာဟာရနေပြီးတော့လူကိုနှိမ့်ဆက်မယ်ဟုတ်တော့အဲဒုက္ခပဲမဟုတ်လားဒါအာဟာရဒုက္ခလေနောက်တစ်ခါဥဒုဒုက္ခတွေဆိုတာလည်းတို့တို့သူ့ကိုကာကွယ်တဲ့လောကနေကိုလုံနေတဲ့လောက်မလုံဘူးလို့ဆိုလို့ရှိရင်လည်းပဲကျို့တို့မှာဒုက္ခတွေရောက်ပါမှာမဟုတ်လားဘာသိအေးနေတဲ့အရာမှာလုံခြုံတဲ့အိမ်ညာတို့ကတော့လည်းမရှိဘူးဆိုတော့နော်လုံခြုံတဲ့ဒီအဝအစားတို့ကတော့လည်းမရှိဘူးဆိုတော့လုံခြုံတဲ့ဆောင်းတို့ကတော့လည်းကျို့တို့မတုံးနိုင်ဘူးဆိုတော့နော်ဟောအဲ့ဒါဆိုလို့ရှိရင်ကတော့ကျို့တို့ကဒါအဲ့ဒီဟာအနေနှိမ့်ဆက်တာကိုခံရတော့အဲ့ဒီဒုက္ခပဲပြောကြတယ်နော်အဲဒါပြောချင်တော့အိုးဥဒုဒုက္ခတွေပေါ့နော်စိတ်ဒုက္ခဆိုတာတော့ဘယ်သွားခြင်းနဲ့ဘာလုပ်ခြင်းနဲ့ဘာစားခြင်းနဲ့ဘယ်လိုပြောခြင်းနဲ့ဆိုတာတွေရှိတာပေါ့နော်အဲ့ဒါတွေကလည်းပဲလူဒုက္ခရောက်တာပဲမဟုတ်လားဟုတ်တယ်ဗျအဲ့ဒီလိုမျိုးလူစားခြင်းသွားခြင်းလုပ်ခြင်းတော့ကိုယ်လုံးအားနဲ့အဲ့ဒါတွေကိုဝယ်ယူရမှာမဟုတ်လားဥပမာလူရုပ်ရှင်ကြည့်ခြင်းနဲ့ဆိုရင်တော့ဘာပဲကိုယ်လုံးအားနဲ့ဒါရုပ်ရှင်ကြည့်ရတာလူအားဆိုတာဘာလို့ဆိုပိုက်ဆံပေါ့နော်ပိုက်ဆံတကယ်တော့သိပြီပါကိုလှုပ်အားနဲ့ဖြစ်တဲ့အရာပဲလှုပ်အားမပါပဲနဲ့တော့ဒီဘက်ဆံမရှိဘူးဒါပေမဲ့လို့ကိုကငငယ်ရငယ်အားနေကြီးလာတာဆိုတော့အဲကိုမေးစရာနေတောင်းတောင်းပြီးတော့ကြီးကြတာပျော်ကြတာဟုတ်တယ်လှုပ်တာမဟုတ်လားကိုမေးက
ကိုမေပိဿံဘေးရရတယ်လို့ကိုမသိဘူးကိုလည်းပဲအဲ့ဒီပိဿံဘေးရရတယ်လို့မသိဘူးလေတကယ်တော့ကိုလုပ်ပါပဲကိုအမေရဲ့မွေးမြူချက်ကိုခံနေရတဲ့အခါကျတော့သူကမွေးမြူတဲ့အခါကျတရားတို့လည်းပဲသူ့လုပ်အားနဲ့မွေးမြူတာပေါ့လားဟုတ်ပါတယ်သူ့လိုအားနဲ့မွေးမြူတဲ့အခါကျတော့ပိဿာကိုလုံအားပဲလို့တော့သိရမှာပေါ့နော်ကို့မိနဲ့ကို့ဖေတို့မှာကို့ကိုတို့မှာလုံအားမရှိဘူးဆိုရင်ဒီပိဿာမရဘူးဒီမိသားစုမှာတုံးညင်တဲ့ကလေးငယ်ကတုံးတယ်မျိုးမျိုးတုံးတယ်ဆိုတော့ဘယ်ဟာရတဲ့ပိဿာနဲ့လဲဆိုရင်တော့ကို့မိတို့ကို့ဖေတို့ကို့မိသားစုကလုံတဲ့ပိဿာပေါ့နော်အဲ့တော့ဒါလုံအားမန်းကိုကလေးကိုသိစေရမယ်လို့ဒီပြောကြပါဆိုနော်ไอ้สารหลุอาเว้ยมึงไม่หลุดตัดดีโหลตัวอ่ะหนีไปแล้วแม่ก็กุญีနေတာล่ะผิดเด้บ่เนาะแต่แกรู้ไอ้หลุอาไม่ปิสงผู้ส่วนเองเอสิทธิ์ที่ซีเย่นี่มาเว้ยบ่เนาะเอสิทธิ์ที่ญีงวยนี่มาบ่อ่ะไม่เปียวบ้างกว่างารู้เนี่ยล่ะเพียงบ้ามาแล้วซ่าล่ะแล้วไม่รู้บ้ามาแล้วจี้อ่ะล่ะแล้วไม่รู้เนี่ยผิดมาบ่เนาะเบลูมาเลยเว้ยတခါလေကားလို့ခုတ်လို့ရတာမဟုတ်သူချင်းဆိုလို့လည်းရတာမဟုတ်နဲ့ပေါ့နော်အဲဒါဆိုတော့တို့ကတော့ဆင်းရဲသူတွေပါဟောသူပြောပါပေါ့နော်ဆင်းရဲသားတွေပါအဲသူပြောပါပေါ့နော်အဲအဲ့ဒါပါလဲလို့ဆိုလို့ရှိရင်ကျုပ်တို့စိတ်လုံကံလို့ပြောကြပါလို့နော်အဲ့ဒါလည်းပဲစိတ်ကိုမျက်မှတ်တာတာလေးနဲ့နေတတ်အောင်အတွက်လူကြီးမိဘလည်းမတင်တတ်ဘူးလေတင်တတ်ဘူးကြည့်အဲ့လိုလူကြီးမိဘစိတ်သာမျက်မျက်တတာလေးနဲ့သူ့ကိုမြင်တတ်အောင်နဲ့မတင်တတ်တာမဟုတ်ဘူးသူစားတာလည်းမတင်တတ်ဘူးသူစားစားကျင်တာထက်အများကြီးပိုစားတာလည်းတွေ့ရပါဘူးဥပမာတို့ဥဆိုးပေါ့နော်အဲဝင်းမော်တို့ရဲ့အဖေလေဥဆိုးရဲ့သမီးရဲ့ကလေးလေးတယောက်ရှိတယ်အဲသူကတစ်ခါပလောက်ပြန်စားတယ်လေဆိုရင်မလှုပ်နိုင်အောင်ထိစားတယ်ခါစားတာရလေသူကသူမလှုပ်နိုင်အောင်ထိစားတယ်အဲ့သမီးလေးကမွေးတဲ့ตาလေးတယောက်ထဲပါအဲ့တယောက်ထဲตาလေးကစကားပြောလဲမပြောတတ်တာလို့မရှိဘူးကြာအပြည့်ပြောတတ်တာစပြောရတယ်ကနော်ဒီကလေးရဲ့ဟိုဖြစ်ရကတမျိုးပဲလို့ပြောကြတယ်နော်တင်ပါအခုတော့ရှိသေးလေလားပါလားမသိဘူးနော်တင်ပါအဲ့သူ့မေလဲရှိမှရှိသေးလေလားသူ့မေနဲ့လည်းသိမတည့်ဘူးလို့ကြားတယ်သူတယောက်ထဲမွေးရနော်ပြောကြလဲသေးပြီသူမေစင်းလဲအဲသူတို့တွေနဲ့အဆက်ပြတ်နေတော့ကျုပ်တို့လည်းဒါဟုတ်ပါတော့တကယ်တော့သူတို့တော့သူတို့စိတ်ထဲမှာတော့ကျုပ်တို့ရှိနေလောက်ပါတယ်ရှိနေလောက်ပြီမလို့လဲအဲကျုပ်တို့နဲ့သူတွေ့နေအားမရှိဘူးဘယ်လိုတွေ့ရမယ်လို့ဆိုတာလဲမသိဘူးအဲအဲ့လိုဖြစ်ပြီးတော့နေတယ်အရင်တော့ဘုံဘုံတို့သူနဲ့တရင်တည်းဥမော်တို့မျိုးတွေပေါ့နော်အဲဝင်းမော်ရဲ့နှမအရင်ပေါ့နော်အငယ်ဆုံးကောင်မလေးပေါ့နော်တို့လည်းအဲ့လိုပဲသူ့အနေနဲ့သူပဲနေနေတာပဲပေါ့နော်အဲ့လိုဆိုတော့လည်းပဲဆိုကြောသူသားလေးကနေစပ်ပြီးအပတ်ရလို့ပြောတော့ပါနော်တကယ်ဆိုတော့အဲ့ဒီသူသားလေးဆိုလို့ရှိရင်လုံးဝအိရာတွေကမလှုပ်နိုင်အောင်ကိုစားတယ်လို့သိရတယ်နော်သူ့မိစားတယ်လို့အဲသူ့မိကတော့အဲ့လိုစားတယ်လို့တော့မသိရပါဘူးသူ့မိကသူ့အဲ့ကလေးလေးကစားတာပြောတယ်မလှုပ်နိုင်ဘူးလေတခါတော့စားပြီးအဲ့လိုဖြစ်တယ်တဲ့လောနာရီပေါ့နော်ဒါတည်းကအမေကလည်းမတင်ပြီးတော့အဲ့လောက်မစားဘူးတင်ပေးရမှာတော့ဒါတို့ပါတိပါတို့အေးကတိန်လုံးအဲ့ဒါတင်မပေးဘူးဦးဆိုးနဲ့ဦးဆိုးရဲ့မိန်းမနာမည်ဘယ်သူလဲမေ့နေဟုတ်တယ်ထားတော့မေ့နေတော့ရှားမနေတော့ပါဘူးနော်တို့လင်မယားလေဒီနေ့ကြိုက်တာဟုတ်ဒီနေ့ကြိုက်တယ်ဆိုတော့တို့အိမ်ကိုဒီနေ့ဝယ်မသွားဘူးဆိုင်မှာစားပြစ်တာခွဲခွဲပြီးတော့လေမရတို့ဒူးရင်းကြီးထွက်စားအောင်ဆိုပြီးတော့အဲအိမ်ကိုဒူးရင်းကြီးယူသွားပြီးမှအိမ်မှာကလေးတွေတစီစီရောနှစီစီရောမကြွေးဘူးအဲသူတို့နှစ်ယောက်တည်းဒူးရင်းကြီးထွက်ထွက်စားတာလို့ပြောတယ်ဒါသူတို့နှစ်ယောက်ကအဲ့တော့ဘယ်မှနေရတော့ဆိုတော့အိမ်တော်ရာရဲ့အရှိဘကတင်ငန်းထန်းဆိုရဲပွဲစားထန်းပေါ့တင်ငန်းထန်းရဲ့အရှိဘကပွဲစားထန်းပေါ့ไอ้ปวยซาดั้งมาตัวนี้อ่ะตัวละปวยซาโหเว้ยตัวไอ้ลูกกูตัวซ่าราเลยอ่ะเข้าป่ะเนาะเออตัว2หยกตาไอ้ตัวซ่าราล่ะลูกมีแต่คาจะรอนอกสุรุษิญเลยเว้ยตัวเองโหบาลีเหวยทาไล่ติจอยเนี่ยหยกเลยสุกงตาตัวซ่าซ่าไอ้ลูกดูซ่าซ่ากูซ่าซ่า
ယောက်ျားနဲ့ရှိကုန်ရှိဘူးလေဘသူကနေပြီးတော့ဗားရီပေးလိုက်တယ်ဆိုရှိတော့ကုန်ပြီအကုန်စားပြစ်တာလို့ပြောတယ်တာသူကြီးတွေကလည်းဒီမှာဆိုတော့အစားဆိုးတဲ့ကောင်နေလို့သူပြောကြပါဆိုတော့နောက်ဝဲမော်တို့လည်းပါလာစားကြတာဟုတ်တယ်လူစားဦးရဲ့လူစားကြတာစားကြတယ်ဦးရဲ့လူစားဘယ်မော်သူတို့မှနောက်ဦးစိုးရဲ့မယားငယ်ဖြစ်တယ်ဟိုရင်းနဲ့ကွဲသွားပြီတော့ပေါ့နော်သူမိမနဲ့ကွဲသွားပြီတာသူကြီးရာကွဲသွားပြီတော့အလွယ်သူတို့ရဲ့မြို့ဖြစ်တယ်ထီးကြိုက်ပါအဲထီးကြိုက်ရသူတို့ရွာပါလားမပြောတော့ပါဘူးထီးကြိုက်ပါလားသူဆိုတော့နေပြီးတော့အဲ့မှာမိဘတယောက်ရလိုက်တာမိဘတယောက်ရတော့သူတားလေးတယောက်မွေးတယ်တားလေးတယောက်မွေးတယ်လို့ဆိုတဲ့အခါကျသူ့အိမ်မှာနေပြီးတော့လိုက်သွားတော့ဒီမှာတလျမိမပေါ့နော်လိုက်သွားပြီးတော့မပြန်တော့ဘူးသူကအဲ့ဒီမိဘအိမ်ဝင်နေတော့တာကြီးတယောက်ကကြီးอ่ะအခုဝင်းမော်တို့အပေရပေါ့နော်ပြန်တော့ဘူးနေတော့ယောက်ျားလည်းပြန်လိုက်လာတာပေါ့ပြန်လိုက်လာဟိုမိမတော့ပြစ်ထားခဲ့ရတာပေါ့နော်ဟိုမိမလည်းပြစ်ထားခဲ့ရပြရပါပဲလို့ဆွဲအပြည့်သူမြင်ပုံရတယ်မလိုက်လာဘူးအဲအဲ့ဒီယောက်ျားလေးကဘာလို့လဲဟိုမာရင်ပဲသူဇက်ကတဲ့ခါကျတော့သူ့ဇက်ကိုထောင်ပလိုက်တာဗျာသူကလည်းဒီမန္တလေးကိုလာပြီးတော့လေဒီမှာကြီးကအငယ်ကဘယ်သူအငယ်ရဲ့သားကဩယောက်ျားလေးဆိုခုလဲစိတ်မနဲ့မှာရှိတယ်သူဇတ်ထောင်ထားတာဇတ်ထောင်ထားတာမဟုတ်ဘူးသူကနေပြီးတော့ဟိုမှာဟိုရင်းနဲ့ကိုလိုက်လိုက်တာထိတ်တန့်ဖြစ်တဲ့ပြဇာမတူတဲ့မြို့တော်သိအောင်လားအေးမြို့တော်သိအောင်ဇတ်ထဲမှာသူပြဇာမင်းသားပဲကောဩဩဦးစိုးကအေးဦးစိုးရဲ့အဲ့ဒါမယငယ်သားပေါ့နော်အဲ့ဒီကနေမှသူကတော်တော်ကြီးကြွန်းသွားပြီလို့ဆိုတဲ့အခါကျတော့အဖေကျွန်တော်ဇတ်ထောင်ပေးပေါ့ဦးစိုးကနေပြီးတော့ပတ်စံလည်းရှိရမှာဘူးတဲ့ကြီးသူလည်းဇက်ထောင်ပြီးပေးရှာတာဗျဒါသူသားပဲဆိုပြီးတော့ဗောနော်အဲဇက်ထောင်ပြီးပေးတဲ့ကကြသူ့ဇက်ကလည်းဘသူစလာပါပဲနာမည်လေးကစိုးပါလို့မသိဘူးသူ့ရတနာဆိုမျိုးလားအဲ့လိုမျိုးပဲသူဟာလေအဲ့ဇက်ကလည်းတော်တော်အောင်မြင်တယ်ဗျသူလည်းအဲ့ဒါကြီးသပြီးတော့မေ့နေလို့သူဦးစိုးပြောပြီးအော်နင်းပြောပြတယ်ဦးမဘူးမပြောပြသူညီဇက်ကနေပါဦးမိအဲ့ဒီဇက်ကတော့အောင်းမြင်တယ်တတိတော့ပြဘူးဟုတ်တယ်အဲ့ဒီဇက်အောင်းမြင်တာပါအေးစိုးရစားစိုးရစားစိုးရစားဟောကြားဘူးလေစိုးရစားစားစိုးရစားအဲ့ဒီဇက်ကသူကဇက်ထောက်လိုက်တဲ့အခါကျမင်းသားလို့တော့မင်းသားလို့လားမလားဟုတ်တော့ခဗန်ဒီအကြောင်းပါပြီးတင်တော့တာသူကလဲအော်သူဖာတာတင်တာတင်တော့တာအဲနောက်ပိုင်းအတွက်ပေါ့နောက်တော့မင်းသားလိုကားနိုင်မှုရအတွက်ချက်ချာရကားနိုင်ဖို့ပေါ့ဗျာပကတိအဖြစ်တော့ကားနိုင်မှာပေါ့နော်အဲတင်လိုက်တဲ့ခါကျသူအိဇာအောင်မြင်နေတဲ့အချိန်မှာမှရှစ်လေးလုံးကာလာရဲ့ပြီးတော့ခကြီးရောက်လာတခါတဲ့အကုန်လုံးပွဲတွေပိတ်လိုက်တာဒလာလည်းမကားဘူးဒနစ်လည်းမကားဘူးပိတ်လိုက်တာနော်ပြက်ခဲ့ရောစတဲ့ခါတဲ့လူရောမကားဘူးတခြားစတဲ့လည်းပြတ်တာပဲလေအဲသူဇက်ကတော့အခုဘထောင်ဝါစကြော်ကြော်ရှိသေးတာဆိုတော့ဇက်ကကြီးကြီးမတ်တောင်ကြီးဦးမှာတိတ်မကြလိုက်ငါပြောတော့ဒီလုံနေရာတွေနဲ့ဘာတွေနဲ့ပေါ့နော်အဲတပည့်တော်တို့ငငယ်တုန်းကစိုးရစားဆက်ဆိုတာကြားဘူးအေးစိုးရစားပဲဟုတ်တယ်အခုဒီလဲသူအဲ့ဒီစိတ်မနဲ့မှာရှိတယ်ရှိတယ်ပြောချင်တာအဲ့ဒါမဟုတ်ပါဘူးအဲ့ဒီသူဇက်ကလည်းပေါ့နော်အဲစိုးရစားဇက်ကလည်းကတယ်ဆိုကောင်းမလေးတွေလိုက်လာကြတာအဲ့တို့အိမ်မှာတော့အိမ်မကြီးကတော့ဒီမှာဆင်းရယ်ဟိုဘက်နားမှာတို့ပစ္စည်းတွေထားတဲ့အိမ်သေးသေးလေးရှိတယ်အဲ့ဒီအိမ်သေးသေးလေးမှာအိမ်သေးသေးလေးဆိုရင်နှခန်သုံးခန်းလောက်တော့ကျဲတဲ့ဆင်းရယ်ဟိုအမိုးလေးပဲရှိတယ်အကာလေးပဲရှိတယ်အောက်ထပ်ပါရှိတယ်အဲ့ဒီမှာသူ့ကြီးလာတွေ့တယ်လူကြီးညအတက်ကတော့ကျဲလို့မဟုတ်လို့သူ့ကြီးလာတွေ့ရဲ့လူကြီးအားစားကြရီဝဲချလာတယ်ခါတယ်အဲ့ဒီမင်းသားကိုလက်ဆောင်ပြီးတော့နော်ဆောင်ပြီးကြအဲ့လက်ဆောင်ပြီးအဲ့အရာကိုတခါတယ်ကိုမင်းသူဟိုကောင်မလေးတွေပြာမသွားသေးဘူးဒီမှာပို့လိုက်ပြီလေအဲ့နဲ့ကိုပြီဟိုကောင်ကိုတစ်ခုမှမစားလျောက်အာသမီးသားပါဆိုးရစားနဲ့လည်းဘုံဘုံခင်းလားခင်းတာပေါ့ဟုတ်လားသူ့ကိုစားလိုက်ရသူ့ကိုမစားဘဲနဲ့သူတွေးတာတွေးမဟုတ်ဘူးသူကစကားပြောတာကနေတော့စကားပြောတာဗျအာသူ့လည်းတခါတည်းရင်းနှီးပြီးတော့
လေးစားပြီးတော့နေနေလေအဲ့ဒါတွေကိုအကြာကြီးပြောတာပေါ့နှစ်နာရီသုံးနာရီပြောတာပေါ့နော်အပီးပြီဆိုရင်သူကသာဟိုအကုန်ကြီးတွေ့နေဆန်လည်းမထားဝင်းမော်တို့ပဲအဲ့ဒါလောက်တာလေဝင်းမော်တို့ပါဟောဘုဇွတ်တန်ဝင်းတန်လာတယ်ဟောသူ့အကိုလေမှန်သူ့အကိုတော့လည်းချတော့ရဲ့ခါတယ်သူ့အကိုရဲ့နေကြလားအတူတူနေကြတာဝင်းမော်ရဲ့အကိုကလည်းအတူတူနေတယ်ဝင်းမော်အကိုနဲ့ဝင်းမော်နဲ့အဲဝင်းမော်ရဲ့ညီမနဲ့သောရောကအတူတူပဲရှိသေးတယ်လေ။အဲ့ကြတော့အစိုးအစိုးရသားတဲ့ငွေငယ်မွေးတာဆိုတော့တူနေရပဲလား။တူနေရပဲ။ဟုတ်လား။ဟုတ်တယ်။အဲမိမသူတို့အမေတော့တခါမှမလေးလိုက်လာတာမမြင်ဘူးပါဘူး။ဟုတ်တယ်။ဦးစိုးရဲ့ညီကတော့လိုက်လာတယ်။ဦးစိုးရဲ့ညီရဲ့သမီးကလည်းပဲအစားတာပဲ။သူတို့နဲ့အတူတူလေးတခါတည်းအဲရရှိတာစားတာပဲ။ဘာမှမဟုတ်ဘူးကဲ။ဟိုရင်းနေပါလာတဲ့အဲဘလာမုန်နေပါလာလာလေကုန်းအဲလိုဘုန်းနေထုံမုန်နေပါလာထုံမုန်လေကုန်းအဲဟိုရဲအတီးတွေဘာတွေအနာနေအကုန်ပါလာအကုန်ကုန်းကိုလူကတော့တခုဝန်ကိုမစားလဲရအောင်စကားပြောနေအဲစကားပြောနေပါအဲ့ပါတနာစရာကောင်းတာတော့အဲ့ကောင်မိမရခဲ့တယ်ဟိုပမောကလေတမဘောမိမရခဲ့တော့မိမအိမ်မကြီးရဲ့နော်ဒီလောက်မှာတခါတည်းအဲသူတို့စကားပြောနေကြတာအတော့ချစ်တာကြိုက်တာတွေအကြောင်းတိတ်သေးအဲ့ဒါပြောတယ်မိမကတော့ဒီအမြဲကြီးကြားအဖြစ်ကြည့်ချောင်းကြီးဟုတ်ကဲ့ဟုတ်ကဲ့ဆက်တိုက်ကြတာပေါ့ဆက်တိုက်နေဆိုးရစာကကောင်မလေးတွေကမင်းသားဆိုတော့ဝိုင်းနေတာပေါ့ဝိုင်းနေတာပေါ့အဲ့ဒါကိုမင်းသားရဲ့မိမကိုမပြဖို့ဘူးလေပြအောင်ချောင်းကြီးအဲချောင်းကြီးတွေကတော့ဒီနေ့နေတော့အမြဲကြီးကြားမင်းသားဆိုတော့ကိုကူဒီအဲ့ဒီမိမနဲ့ပေါင်းနေပါပါအင်းဒုက္ခပဲဟာလို့တာကိုယောက်ျားလာဖို့နေကြတာမဟုတ်လားမင်းသားဆိုတော့ဟိုပြည်သူချစ်အောင်နေရတာလေဟုတ်တယ်သူကလည်းတကယ်ပြုံးပြုံးရွှေရွှေပြည်သူချစ်အောင်နေရတာမင်းသားချောတယ်မင်းသားတို့လို့မဟုတ်ဘူးမင်းသားဖြစ်တော့ပါတယ်ဟုတ်တယ်ဟုတ်တယ်ဒါကြောင့်ပြဿနာမင်းသားကိုတကယ်အောင်မြင်တာပဲလေဟုတ်ဘုရားပြဿနာမင်းသားဆက်လွယ်တော့မှလို့နော်ဟုတ်ကျူတော့တက်ကြီးသွားရမလားကိုလည်းရှိတယ်ဗျကြီးရောပါပဲ။ဟောဆရာတော်အဲ့ဒါအဲ့ကောင်လေးနဲ့မိသားစုဝင်လို့မြင်တာလေဘုံဘောကဘာလို့ဆိုဥစိုးတို့နဲ့ ਆ လေ။ဟုတ်တယ်မိသားစုဝင်ပဲတခါလေအဲ့ဒီရောက်လို့ရှိရဲ့ဒါဖိုးဖိုးပဲ။အဖိုးစားပြီးတော့ကိုယ်ပြီးကိုယ်ဥပအသာသာအမတ်တာပေါ့။ဟုတ်တယ်ဟုတ်တယ်။တကယ်တော့တိတ်လေ။ပေါ်များနေလို့ပါရှင်။ဘောဘူးသူတို့လေ။ဟိုးဟိုးလာဖို့လာပြီးတော့မိတ်ဆက်တဲ့လူတွေပါတယ်ဆိုတာလုံးနေပါလေပေါ့ပေါ့မင်းသားဆိုတော့မင်းသားဆိုတပည့်တော်တော့အဲ့လိုမင်းသားကိုချစ်တဲ့လူရှိတယ်ဗျာဟုတ်ကဲ့အဲ့ဒါအဲ့တပည့်တော်တို့ခင်တော်ကမင်းသားကိုချစ်တဲ့မင်းသားကချစ်တာပေါ့ပေါ့ကြတာအပန်းကိုကြီးတွေဆိုအတုံးကြီးတွေမာမာပြီးမင်းသားပန်းကိုတက်ဆိုအဲ့လိုလေအဲ့လိုကုန်ကြခံပြီးတော့ပေါင်းတာရှိတယ်ဟုတ်တယ်ဟုတ်တယ်တော်တော်ငွေကုန်ကြေးကြခံပြီးတော့ဟွာကြချစ်ကြတော့အဲ့လောက်မဆွဲတော့ရှိတော့ဘူးအဲ့လိုไอ้คิดรู้คิดตรงอ่ะเออดิคิดก็ไม่ชื่อหรอกเลยดิคิดก็ตีบุยดิชื่ออ่ะแล้วบาดิรู้ดิจี้ไปแล้วษัดเลยใต้บะแบดดอกเลยอีตรงก็ษัดเลยตาแบดตาตาแบดหอดิน้องเลี้ยงอ่ะเลยไอ้หลุมวยกงเจี๊ยปะสันชื่อไดวายก็อ่ะเลยมวยกงเจี๊ยคั่นไปแล้วเมนาก็ปั่นปูล่ะเออไอ้นี่เมนาส่วนอปูจี้มาตะเทมาเดียวก็ดิครับปั่นปูล่ะอืมดิเออไอ้ตะเทมาဟုတ်တယ်ပြီးတော့တို့ဆက်ရဟုတ်ကလားလုပ်ငန်းရှင်ပေါ့လုပ်ငန်းရှင်ချစ်သွားကြရင်လေဘုန်းဘုန်းလူတွေကလေချစ်သွားကြရင်ဘုန်းဘုန်းပြောတယ်လို့ပဲအများချစ်တာကိုလုံးတခါလေကိုစီရစီရကိုလုံးအကုန်မမိုးတာပမ်းမိုးတာစားဖို့တောက်ဖို့ဟုတ်တယ်ကိုဘေးပိုက်သူ့အတွက်အလားပါပြီးတော့တို့ဈေးထဲမှာမသားရောက်တဲ့အမားကြီးဆိုကုန်ရောဇက်ထောက်ပေးလိုက်ဟုတ်ပါပဲဘုရားတအားချမ်းသာတယ်ဒီပြန်မရဘူးလားမင်းသားအသေးတော့မင်းသားလေအေးတော့အဲ့မင်းသားလည်းနာမည်ကြီးပဲတော့အဲ့မန်းလည်းအနီမင်းကြီးလို့လေဝတ်သားတယ်ဇော်ရှိဇော်ရှိဘာလို့ကဲသူလည်းမသိဘူးတော့ငငယ်လေးနဲ့တည်သွားသူလည်းစက်ချောင်ပေးပြီးတော့လေမန်းလည်းလည်းပြုတ်ပြီဟုတ်တယ်စိတ်ဓာတ်ပဲစိတ်ဓာတ်သာဟုတ်တယ်ဖြစ်တော့တော်တော်ဘလို့ပဲအဲ့စိတ်ဓာတ်ကိုတော်တော်မဆန့်ကျင်တယ်ဘူးလေဒီမှာတပည့်တော်တို့ဆိုအန်ဟောတို့တပည့်တော်တို့ဆိုလောကသူစီကယူပြီးတော့လောက်ခရရတာဘလောက်မှဘ
မရှာဘူးပေါ့နော်သူတို့အဲ့ဒီဆယ်စားမကပံပိုးနေဆိုကိုဒီမှာလေးဟိုပေါ့နှမျောနေနော်ဟုတ်ပါဘာလို့တို့အဲ့တော့ဘာလို့လို့တော့တတိတော့ပန်းထိုးကြညီမတဲ့ညီမတဲ့ပန်းထိုးတာအဲ့ဒီပန်းထိုးတာသူကဈေးကြိုတဲ့ကိုသူကအထည်တွေကိုတတိတော့ပန်းထိုးထားတာတွေချုပ်ထည်ရယ်စပန်းထိုးသမားရယ်သူကတွဲထားတာလေတတိတော့ကြတော့ပန်းထိုးပေါ့ဟိုချုပ်သမားတတပါตัวอะไรอะไรโหมาเสียจูเเม่มาโหตัวจ๋าตัวตัวใส่ชื่อเเม่มานี่ไอ้ไอ้นี่มาเนี่ยนี่มาเนี่ยเออเนี่ยเอาเบี้ยเนี่ยพอเลยตรัวตัวไอ้ข้าจ๋ารอเสียจูเเม่มาพอตรัวโหเนรีบาริเเล่ปู่อ่ะล่ะเลยโหก็รอข้าจ๋าจ๋าเเม่ฮะเมนาปั่นมูนาเเม่อืมจ๋าเเม่สัวตรัวเเล่ไม่เตียย่าชาวอ่ะล่ะบ่เตียย่าเเม่ข้าจ๋ารอเเล่เวใต้เเม่มานาเเม่บ่ฮู้สัวအဲ့ဒီဝတ်ခါမှာပို့တော့တာပေါ့။ကုန်းနိုင်လားဗျ။တတိတော်တို့ကတော့လုခရတာလေ။ပန်းတို့ကလုအားခရ။အဲ့ကြတော့တို့ကပွဲကြည့်သွားတယ်ဆိုတတိတော်တို့လည်းခေါ်ကြတယ်။ခေါ်တယ်။ဟုတ်ပါရဲ့။အဲ့လိုမျိုးမြင်တွေ့နေရတာလေ။မြင်တွေ့နေရတာဆိုတော့ဟိုမျိုးနာပေါ့နော်။ကိုတွေကြတော့တတိတော်တို့ကတော့အဲ့လိုတော့ချစ်တတ်တာပဲရှိတယ်။အဲ့လိုပန်းမိုးလောက်အောင်လည်းကိုယ်လည်းမရှိဘူးလေ။ပြီးတော့ပန်းမိုးလောက်အောင်ချစ်လဲဆိုပြီးတော့အဲ့လောက်ကြီးကြီးဟိုဒီပေါ်မှာဟိုမတက်ရဘူးမမက်ဘူး။ဒါမဲ့အဲ့ဝိဘက်ကတပိတော်ဆွဲတာပွဲတန်ကြာတပိတော်မနေနိုင်တော့ဟုတ်ကလားဒါစကြိုက်ဒီအဲ့ဒါလည်းပဲဒါဝိဘက်လိုက်တာလေအဲ့ဝိဘက်တရားလေးတပိတော်ပွဲတန်ကြာငုံတုတ်ကြီးအဲ့ရတယ်မဟုတ်တယ်ဟုတ်တယ်အဲ့လိုဖြစ်တာတပိတော်ပန်းထိုးဆိုတော့တပိတော်ကပန်းရေးရတာဗျာဩသူကတပိတော်အိမ်အောင်ကြာတော့သူမလုတ်တော့တော့တပိတော်ပန်းမဆွဲတဲ့ဩတပိတော်ပန်းရေးပန်းရေးပြီးရင်သူနဲ့အတူတူထိုးတာပေါ့ဗျာအဲတပိတော်ဒီဇိုင်းဆွဲရတာပေါ့ဒီဇိုင်းဒီဇိုင်းပန်းဒီဇိုင်းပကြီးပကြီးသမားပေါ့ပကြီးသမားပကြီးသမားအဲ့ဟိုလည်းသင်ပေးချင်မရဘူးလေသင်ပေးချင်မရတဲ့အကြောင်းရင်းကဒီကအရေးကြီးနေပြီလောက်ရမှာဆိုတော့ကိုဆွဲထားတာလူလို့ကိုဆွဲထားတာဟာလုံးလုံးဆွဲလိုက်ပေးလိုက်ဆွဲလိုက်ပေးလိုက်အဲအဲဆိုတော့သူ့ဟိုကတင်ကျင်ရမရအဲသူပန်းထိုးပဲတတ်တာပန်းထိုးပတ်တာမဆွဲတာမဆွဲတာအဲပန်းမဆွဲတော့အဲကြတော့တပည့်တော်ဘတ်တင်ဝင်အိမ်တော်ကြာအိမ်တော်ကြာတော့ကိုရတော့သူမလုတ်တတ်တပည့်တော်မလုတ်တတ်တော့မလုတ်တတ်တော့ဆိုမဲ့အဲပရင်းပေါ်ဆွဲပေးတဲ့လူရှိရင်တော့လက်ခစားနဲ့ထိုးရတာပေါ့သူကပန်းဆွဲပေးကိုကထိုးပေါ့ဟုတ်ကဲ့ဒီလိုဟာမိဘပေါ်တာဝန်ကျင်ခဲ့တယ်ဗျာငငယ်လေးရှိသေးတယ်သူလည်းငငယ်လေးရှိသေးတယ်ဟုတ်တယ်ဗောတာဝန်ကျင်လို့သာကိုယ်တည်းလည်းငယ်12နှစ်လောက်ရှိအောင်ပါနော်ဟုတ်တယ်ငယ်လေးရှိသူ12တပည့်တော်10နှစ်သမီးလောက်ခရဲကွာထွက်ပြီးတော့အဲ့လိုမျိုးပညာလေးတင်ရတာဆင်းရဲတော့လေပညာတင်ရတာငါရဆို10နှစ်ပဲလေးဆိုဆက်တယ်ပေးမတင်တော့ဖုံဖုံရဲ့ဆရာမတရားနိုင်တာမတရားရက်တာဟုတ်တယ်ဟုတ်လားအဲ့ဒါကဆရာကဟိုဟာကောင်းတယ်ဖူးတယ်ပြန်ပြီးတော့ဆိုရင်လေအဲ့လိုပန်းပြတာပေါ့နော်အဲ့လိုမျိုးတပည့်တော့